မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းအသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးအနေနဲ့ချင်းတော်လန်ရေးအဖွဲ့ရဲ့စခန်းသိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်30ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ချင်းပြည်နယ်တီးတိမ်မြို့နယ်တိုင်းငင်းကျေးရွာအတွင်းနှစ်နှစ်ကြာအထိုင်ချတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုချင်းတော်လန်ရေးပူးပေါင်းတပ်ဖွဲ့များကဇန်နဝါရီလ12ရက်နေ့မှစ၍ယနေ့16ရက်နေ့ထိ9ရက်တာတိုက်ခိုက်သိမ်းပိုက်မှုတွင်စစ်ကောင်စီတပ်ဘက်မှ30ဦးသေဆုံးခဲ့ကြောင်းCDF စီရင်ရဲ့ပြောခွင့်ရရန်ပွဲကပြောပါရယ်အဆိုပါစစ်ကောင်စီတပ်စခန်းကိုချင်းတော်လန်ရေးတပ်များနဲ့ဒေသကာကွယ်ပူးပေါင်းတပ်ဖွဲ့များက9ချိန်ခန့်တိုက်ခိုက်ခဲ့ရပြီးတိုက်ခိုက်မှုတွင်စစ်သား12ဦးနဲ့ရဲတပ်သား18ဦးသေဆုံးခဲ့သည့်အပြင်ရင်းစခန်းကိုလည်းမိရှုဖျက်ဆီးနိုင်ခဲ့ကြောင်းပြောခွင့်ရရန်ပွဲကအခုလိုပြောပါရယ်ကျွန်တော်တို့ချင်းပြည်နယ်မှာရှိတဲ့ကာကွယ်ရေးအဖွဲ့တွေ၉ဖွဲ့ပေါင်းပြီးတော့တိုက်ခဲ့တယ်ဒီမနေ့9နှစ်နာရီခွဲမှာကျွန်တော်တို့စခန်းကိုအပြီးသိမ်းနိုင်ခဲ့တယ်စစ်သားက12ယောက်ရဲက18ယောက်ကြာပါတယ်သူတို့ဘက်ခြမ်းကမစုတ်တန်းခံပြစ်နေတာစခန်းကသိမ်းမကျေဘူးဒီတစ်ခါနဲ့ဆိုကျွန်တော်တို့တိုက်တာ၅ချိန်မြောက်တောင်ရှိနေပြီသူတို့ကမစုတ်တန်းတိုက်တော့သူတို့အလောင်းတွေပဲဖြစ်သွားတယ်ဘယ်သူမှအသက်ရှင်မကျန်တော့ဘူးဟုပြောခွင့်ရရန်ပွဲကပြောပါတယ်အဆိုပါစခန်းသိမ်းပြီးနောက်စစ်ကောင်စီတပ်ဘက်မှလေကြောင်းမှတဆင့်ဘုံကျဲတိုက်ခိုက်မှုများနဲ့လက်နက်ကြီးများဖြင့်ပြန်လည်တုံ့ပြန်တိုက်ခိုက်နေကြောင်းလည်းချင်းကာကွယ်တပ်ဖွဲ့ဝင်ဘက်ကပြောပါရယ်၎င်းစစ်ကောင်စီစခန်းသိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်ဘက်မှထိခိုက်ဒေဆုံးမှုများရှိသည့်အလားတူချင်းတော်လန်ရေးတပ်ဖွဲ့ဝင်၈ဦးကြာဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူတချို့လည်းရှိကြောင်းချင်းတော်လန်ရေးပူးပေါင်းတပ်ဖွဲ့ကဆိုပါရယ်အလားတူချင်းပြည်နယ်တောင်ပိုင်းရှိပလောဝဒေသတစ်ခုလုံးကိုလည်းရခိုင်တပ်တော်အေအေကတိုက်ခိုက်သိမ်းပိုက်ထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီတပ်ရဲ့အုတ်ချုပ်ရေးရန်နေရာများလဲခြုံငိမ့်သွားပြီဖြစ်ကြောင်းအေကသတင်းထုတ်ပြန်ထားကြောင်းသိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အေရီတိုင်းမှာလူငယ်များစစ်တပ်သို့ဝင်ရောက်ရန်စစ်မှုထမ်းဟောင်းများကလိုက်လံစည်းရုံးနေဆိုတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်။အေရီတိုင်းရှိမြို့နယ်များမှာလူငယ်များကိုစစ်ကောင်စီတပ်သို့ဝင်ရောက်ရန်စစ်မှုထမ်းဟောင်းအဖွဲ့ဝင်များမှလိုက်လံစည်းရုံးနေကြောင်းသတင်းရရှိပါရယ်။စစ်မှုထမ်းဟောင်းအဖွဲ့ဝင်များမှမြို့နယ်များရဲ့ကားဂိတ်ဘူတာနဲ့တင်းမောစိတ်များမှစောင့်ဆိုင်ပြီးခရီးသွားလူငယ်များကိုစစ်ကောင်စီတပ်အတွင်းဝင်ရောက်ရန်လိုက်လံစည်းရုံးနေပြီးကျေးရွာများအတွင်းရှိစိုးသွမ်းလူငယ်များလောင်းကစားကြွေးတင်နေသူများကိုလည်းစစ်ထဲသို့ဝင်ရောက်ရန်လိုက်လံအကြံပြုနေကြောင်းဒေသခံများကပြောပါရယ်။အဓိကကတော့ဖျားချောင်းကန်တွေကိုအကြမ်းဖက်ဖျက်ဆီးနေတဲ့ပေါ့တိုင်းပြည်ကိုကာကွယ်ရမယ်ဆိုပြီးဘာသာရေးကိုခုတုံးလုပ်ပြီးစည်းရုံးတာမျိုးတွေရွာတွေဘက်ကတယောက်တည်းတက်လာတဲ့သူတွေဆိုရင်ထမင်းဆိုင်တို့ KTV တို့ခေါ်သွားပြီးစစ်ထဲဝင်ဖို့ဆွဲတာတွေစစ်သားတယောက်နဲ့အခုလစားပြင်းထောက်ပံ့တာနဲ့၅သိန်းလောက်ရတယ်လို့မလုံးနေပေးပြီးစည်းရုံးနေတာတချို့လူငယ်လေးတွေပါသွားတာမြင်ရတယ်ဟုမျက်မြင်တွေ့ရှိသူဒေသခံတဦးမှပြောပါရယ်ဇန်နဝါရီလအစပိုင်းကအေရီတိုင်းစစ်တိုင်းမှုမှာတိုင်းအတွင်းရှိစစ်မှုထမ်းဟောင်းအဖွဲ့ဝင်များကိုခေါ်ယူတွေ့ဆုံကစစ်သားတပ်များစီရင်ပေးရန်ညွှန်ကြားမှုပြုလုပ်ခဲ့ကြောင်းစစ်ကောင်စီနှင့်နှိစက်သူများထံကသိရပါဗျ။တိုင်းအတွင်းမှာစစ်ကောင်စီအင်အားနှဲပါလာသောကြောင့်ကျေးရွာအုပ်စုတွင်ပြည်သူစစ်တပ်နှင့်တပ်ရန်အတွက်အသက်30နှင့်50နှစ်ကြားအမျိုးသားများကိုတရွာလျင်15ဦးရှာဖွေခိုင်းပြီးအုပ်ချုပ်ရေးမှူးများကပြည်သူစစ်အဖြစ်စည်ရင်ပြုလုပ်ကစစ်ကောင်စီထံကိုပေးပို့ခဲ့ရကြောင်းသိရပါဗျ။စစ်ကောင်စီဟာတော်လှန်ရေးအင်အားစုများနဲ့ဖြစ်ပွားတဲ့တိုက်ပွဲများတွင်ပြုံးတိလာတဲ့အင်အားကိုပြန်လည်ဖြည့်တင်းနိုင်ရန်ထောင်ချနေတဲ့တပ်ပြေးများနဲ့စစ်မှုထမ်းဟောင်းများကိုပြန်လည်ခေါ်ယူနေပြီးလူငယ်များကိုလည်းစီယုံခြင်းနဲ့အတင်းအဓမ္မစစ်တပ်တို့ထဲသွင်းခြင်းများဇက်တိုက်ပြုလုပ်လာကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မန္တလေးဦးဘိုအချင်းထောင်မှနိုင်ငံရေးအချင်းသားရဲဘော်ခိုင်မင်းသူမတရားရိုက်နှက်ခံရမှုကြောင့်ထောင်စည်းရုံမှအရေးပေါ်လူနာဖြစ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးဦးဘိုထောင်တွင်အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားများကိုလူမဆန်စွာဖိနှိပ်ရိုက်နှက်မှုများလှုံ့ဆော်နေပြီးနိုင်ငံရေးအကျဉ်းသားရဲဘော်ခိုင်မင်းသူဟာမတရားရိုက်နှက်ခံရမှုကြောင့်ထောင်စည်းရုံမှအရေးပေါ်လူနာဖြစ်နေကြောင်းသိရှိရပါသည်။ဇန်နဝါရီလ10ရက်နေ့ဦးဘိုအကျဉ်းထောင်အိတ်ဆောင်တိတ်အခန်း6မှာအကျဉ်းချနေတဲ့နိုင်ငံရေးအကျဉ်းသား KIA ရဲဘော်ခိုင်မင်းသူနဲ့တခြားအကျဉ်းသားတဦးခိုက်ရန်ဖြစ်ပွားခဲ့ကြောင်းအဲ့ဒီနောက်အကျဉ်းဦးစီးဌာနကရဲဘော်ခိုင်မင်းသူကိုဝိုင်းရိုက်နှက်ခဲ့ကမင်းကြီးတို့ခေါ်ဆောင်သွားခဲ့ပြီးမင်းကြီးမှလည်းထပ်မံ၍ရိုက်နှက်ခဲ့ကြောင်းသိရပါဗျ။ထို့သို့ရိုက်နှက်ခြင်းကြောင့်ရဲဘော်ခိုင်မင်းသူဟာဦးခေါင်းကွဲကလက်များချိုးပဲ့ခြင်း၊နံယိုးများချိုးခြင်းများမချိမဆန့်ခံစားရကြောင်းထို့နောက်တန်ချေချင်းခံ၍တိုက်သစ်ကိုပို့ဆောင်ခဲ့ပြီးတိုက်ဝင်းတက်မှလည်းရာဇဝတ်သားပြစ်ဒဏ်ကြလူမိုက်တည်ဒဏ်ကြအကျဉ်းသားများနဲ့အကျဉ်းထောင်ဝန်ထမ်းအောင်မင်းထွတ်တို့ကထပ်မံရိုက်နှက်ခဲ့ကြောင်းရိုက်နှက်ခံရတဲ့ဒဏ်ရာများကြောင့်ရဲဘော်ခိုင်မင်းသူကိုဇန်နဝါရီ10ရက်နေ့မှာအေးဘော်လူနာဖြစ်ထောင်စည်းရုံကိုပို့ဆောင်ခဲ့ရပြီးသတိမေ့မျှော်နေခဲ့ကြောင်းသိရပါဗျ။ရဲဘော်ခိုင်မင်းသူကိုအိတ်ဆောင်တိအခန်း6မှအခန်းလူကြီးအခန်း5မှအခန်းလူကြီးလက်မယွန့်တောင်းရှိမင်းကြီးမှအကျဉ်းထောင်ဝန်ထမ်းအုပ်ကကျော်အောင်မင်းထွတ်လက်မယွန့်မွေပွေးနဲ့လက်ညိုးတို့ကရိုက်နှက်ခဲ့ကြကြောင်းသိရပါဗျ။
Topian, Ubo, a gentown day, Nangay, a gentam yap day, Almiwe, Mumyama, Tura, Musaji, Mumya tie, Joye Al. Mili Rogole, see on Taikamyama, then Chi Jen Tau Kay, Nipani Satadima, Naniniva Jam Yami Pippi, Leshi Sainti, then Chi Jim Yam Pilbi, the Jam Tiavare. Topian, Ubo, a gentown day, Nangay, a gentam yago, Jainet, Pinik, Nipani Satchemyapi. Choi Long Lao Sama Beijing, Tamin Do Mia Jujin, Dui Miani, Majeta Jore, Tanga Mia Jujin. A deepo pyo yi mia jui jin, chi jin mia gala aganta me kachin, si gu da mu bi wa ma bi jin, tang rin ma di a win bo za mia gu, dong la ma chao la ni ba jam yi jin, a chao ya da gu gu. Lun le swa din bia gui mia jin, ba da yi kwe za pin ni chin mia lu sao ni chao, nang yi a jin da mia ga pyo ja ba ri. Nang yi a jin da mia gu, jain ne pin ni chin ma le, o da mia pong gui zi yin, a dan chen zane di a gui mia jay lang swa pun bi ta jin, tang biang a jin da mia gu u cho di hu so ga, ka na gu say bai mia cho yin di ti wang yi jin. จ้าชาจีอันนี้เชจินทามยาด้วยเป็นเส้นอันเป็นเส้นมาแต่จะสับปีมาด้วยอันนี้เงี้ยเส้นเบี้ยจริงสาดลูกคุณยิ่งชอบพามุมยาเฉพาะในจ้าในเงี้ยเชจินทามยาแทงก็ตีอาวารีโอ้โหเชจินทามยาทั้งไม่จีเอาไม่ช่วยเนี่ยทั้งไม่เลี้ยงเรื่องโลกาเลยเชจินทามยาตีเลยมีที่พิจารณามาไม่ใช่เว้ยอีฟอดจะยัดตากงดีหูยเชิงชอบเบี้ยสุกาแต่สัญญาตัวใจจ้าเลยเลยทั้งไม่เลี้ยงลูกยงยานี่ด้าด้วยส่งเสียเสียพี่จ้ากุญเบี้ยจ้าโอ้โหเชจินทามาลูกค
ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ Line နဲ့ Linkey မှာစစ်တပ်ကကျောင်းတိုင်တန်ဃာတော်များကိုအတ္တမဆန္ဒပြခိုင်းဆိုတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တောင်ပိုင်းလွိုင်းလင်းမြို့နယ်လင်းခေမြို့တို့မှာမြို့ပေါ်ရှိဘုံကြီးကျောင်းတွေအားလုံးကကျောင်းတိုင်တန်ဃာတော်တွေကိုခေါ်ယူပြီးစစ်ကောင်စီတပ်ကအတင်းအဓမ္မဆန္ဒပြခိုင်းတယ်လို့မြို့ကန်တွေထံကသိရပါဗျ။ဆန္ဒပြပွဲကိုဒီနေ့ဇန်နဝါရီ16ရက်မနက်ပိုင်းကလွိုင်းလင်းမြို့မှာလူဦးရေ900ကျော်လင်းခေမြို့မှာလူဦးရေ1000ကျော်လို့နဲ့ပြုလုပ်ခဲ့ပါဗျ။လွိုင်းလင်းမြို့ကန်တဦးကလွိုင်းလင်းကတော့ကောက်ကွင်းကနေမှမြို့လေထိဆိုင်းဘုတ်ကင်ပြီးလာလုပ်ပေးဖို့ပြောလာတယ်ပေါ့နော်။လုံးချုံကြီးလည်းသူတို့အပြည့်ဝယူပေးမယ်မဖြစ်မနေသွားဖို့လည်းပြောတယ်ဟုပြောပါတယ်။ဆန္ဒပြပွဲမှာမြန်မာနိုင်ငံတွင်ဗုဒ္ဓဘာသာဝင်တိုင်းရင်းသားများကိုးကွယ်ယုံကြည်သည့်ဖျားစီရီစင်တူတော်များအားဖျက်ဆီးသူတို့ရန်သူစတဲ့ဆိုင်းဘုတ်ကိုကင်ဆွဲပြီးဆန္ဒပြခဲ့တယ်လို့သိရပါတယ်။တောင်ကြီးမြို့ပေါ်မှာလည်းဇန်နဝါရီ23ရက်ကစစ်ကောင်စီနဲ့ပအိုအမျိုးသားအဖွဲ့ချုပ်ပါတီ PNO တို့ပူးပေါင်းပြီးပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝင်များပြူစော်တီများအုပ်ချုပ်ရေးအဖွဲ့များနဲ့အရက်သားပြည်သူများကိုနေစားကပေးကဆန္ဒပြပွဲပြုလုပ်ခဲ့ကြတယ်လို့သိရပါဗျ။လောက်ကင်ဒေသမှာကိုကန့်တက်ဖွဲ့ဝင်လူငယ်တယောက်ကဖျားစီရီတဆူကိုတန်တူနဲ့ထုရိုက်ခဲ့တာနဲ့ပတ်သက်လို့စစ်ကောင်စီရဲ့အစီအစဉ်နဲ့ရန်ကုန်မန္တလေးနေပြည်တော်အပါအဝင်မြို့ကြီးတွေမှာဆန္ဒပြနေတာဖြစ်ပါတယ်။ဒီကိစ္စတောင်းမန်တဲ့အကြောင်းနဲ့ကျူးလွန်သူကိုအရေးယူအပြစ်ပေးမယ်လို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကဇန်နဝါရီ9ရက်ရက်စွဲနဲ့ကြေညာထားပါတယ်။မြန်မာပြည်နဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ကမြောက်ဦးရှေးအောင်ဖရဲတွေပါဝင်ဖရဲစီရီတွေကြောင်းကန်နေတဲ့ဘုံကြီးကျောင်းတွေကိုလေရင်နဲ့ဘုံကျဲတိုက်ခိုက်တန်ဃာတော်တွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်နေတာတွေရှိပေမဲ့မဘာသာတွေနဲ့တက်ထောက်ခံသူတွေကဆန္ဒပြတာမရှိကြဘူးလို့သိရှိရပါတယ်။